ကျားမယ်ရင်ဘုရားရှင်များနဲ့ဒီအဝဲထင်းတော်ရဲ့အတွက်အဲဥဆောင်မှုတွေပြီးတော့ကျင်းပကြတဲ့ဖွဲ့စည်းတရားတော်ကိုဥပဒေထားရှိတယ်ပါတယ်ခင်ဗျာ။ကျွန်တော်ဥဆို
那个招人一斤啊，招面了那个什么，招面了那个，然后招对面的三个人招人面的，都是你别在那里去，啊，白菜那不不长盘了，喏，那边也就是你你要么白菜，你就丢了。这个嘞，那个缺两毛，滴滴噜噜的声啊，打八了。那个你那叫，只要你应该你过去，就滴滴滴吧嘛，心里的，你招人。